မင်္ဂလာပါ CNN သတင်းဌာနရဲ့ဒီဇင်ဘာ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့နတ်ဆက်ကကျင်းပမဲ့ရွေးကောက်ပွဲကို NLD ပါတီအနေနဲ့ဝင်ပြိုင်လာနိုင်သလားဆိုတာနိုင်ငံရေးအတိုင်းအဝန်ကြမှာတုံ့တန်းနေကြတယ်ဆိုတဲ့သတင်းအမေရိကန်နဲ့တောင်ကိုရီးယားပူးတွက်စည်းရေးလေ့ကျင့်မှုအပြည့်မှာပဲမြောက်ကိုရီးယားကတုံ့ကြည်ပြစ်လုခဲ့တယ်ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့နာဆာကကျင်းပမဲ့ရွေးကောက်ပွဲကို NLD ပါတီအနေနဲ့ဝင်ပြိုင်လာနိုင်သလားဆိုတာနိုင်ငံရေးအတိုင်းအဝန်ကြမှာတုံ့တန်းမှုတွေရှိနေပါတယ်သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာနာဆာကကျင်းပမဲ့အထွေထွေရွေးကောက်ပွဲကိုမြို့ရဒီမိုကရေစီအဖွဲ့ချုပ် NLD ဝင်ရောက်ရှင်ပြိုင်နိုင်သလားဆိုတာနိုင်ငံရေးအတိုင်းအဝန်ကြမှာတုံ့တန်းလျက်ရှိနေပါတယ်နာဆာကအနေဖြင့်ရွေးကောက်ပွဲကိုပမာပြည်မကိုအဓိကထားပြီးကျင်းပလာနိုင်ကြောင်း NLD အနေဖြင့်ဝင်ရောက်ရှင်ပြိုင်နိုင်ရှင်နေတယ်လို့မြန်မာနိုင်ငံရေးလေးလာတုံ့တန်းတူတရားလွတ်တော်ရှင်းနေဦးကြည်မြင့်က CNN သတင်းဌာနကိုပြောပါတယ်မနက်တချိန်မှာဗမာပြည်ပအကြီးကိုအဓိကထားတော့ဒုတိယညီငယ်တွေမှာသူတို့ဒီပြင်းညာအဲ့လိုလုတ်ပြီးတဲ့အခါကျတော့မှသူတို့ကအစိုးရအဖွဲ့ကို PR စနစ်ညှပ်သွားမယ်ဆိုတော့ PR စနစ်ကကြီးကလုတ်ဖို့မရှိဘူး။ခဏချင်းကိုပြည်နာမမှုထားဘူး။အဲ့တော့ PR စနစ်ကလုတ်ပါမယ်လုတ်တယ်ကွာဆိုလုတ်မှာ။အဲ့တော့ပြီးတော့မှ PR စနစ်ရသူပြောတကသူ့အဖွဲ့မှာ။ NLD ကတော့ယူကောမဝင်တော့ဘူးပေါ့။ဒေါ်ဆန်းစုကြည်ပြောပြောလိုက်။ NLD မဝင်ဘူး။ရှမ်းမဝင်မှုများတယ် SNLD မဝင်မှုများတယ်။အဲ့ဒါကျန်တဲ့အဲ့ဘလူးမဝင်မှာဘူးပြီးခဲ့တဲ့ရက်ပိုင်းကကုလတမကလုံခြုံရေးကောင်စီမှမြန်မာနိုင်ငံနဲ့ပတ်သက်ပြီးထုတ်ပြန်လိုက်တဲ့ဆုံးဖြတ်ချက်မှာတောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေအားလုံးပြန်လွတ်ပေးဖို့တောင်းဆိုခဲ့ပါတယ်လက်ရှိအနေထားအရ NLD ဝင်ပြိုင်မဲ့အခြေအနေမတွေ့ရတဲ့ကြောင်းဒုတော်လည်းတောင်ဆန်းစုကြည်ပြန်လွတ်လာပါကတမျိုးပြောင်းလဲသွားနိုင်တယ်လို့မွန်ညညိုးရေးပါတီ NUP မှပြောရေးဆိုခွင့်ရှိသူနိုင်တန်းရွှေကစီအန်အိုင်သတင်းဌာနကိုပြောပါတယ်ဒါကတော့အခုတလောတော့ NLD ပါတီကဒီပါတီပြန်လဲပြန်လာအောင်ပေါ့နော်ပြန်လဲနှုတ်ကြလာအောင်တော့ကျွန်တော်တို့မတွေ့သေးဘူးပေါ့နော်တကယ်လို့များတော့ဆက်စုကြည်သာလွတ်လာလို့ရှိရင်တော့ဒီမျိုးပုံဖြစ်လာမလားတော့မသိဘူးပေါ့အခုလောလောဆယ်တော့ NLD ပါတီကဟိုလှောက်ရှားမှုတော့ဘာမှမတွေ့သေးဘူးပေါ့နော် NLD ပါတီကိုမြို့တို့မြဖြိုခွဲရမရတယ်လို့ NLD အနေဖြင့်ဆက်လက်ရည်တည်နေမှာဖြစ်တယ်လို့မြန်မာနိုင်ငံရေးလေးလာတုံ့တန်းတူဒေါက်တာလာကျော်စောက CNN သတင်းဌာနကိုပြောပါတယ်ဒီလိုရှိတယ်ဗျပါတီတရားဖယ်ဖြစ်ဖြစ်နော်အဲသူကသူဘယ်ခါမှဖြစ်ပြဲသွားတယ်လေရှိတော့သူကိုယ်တိုင်ကရှုံးပါပြီဆိုဖြစ်သိမ်းလိုက်မှာပြတ်ပြဲလာတယ်။သူကရှုံးတယ်လို့သဘောမထားဘူး။ဟောသူတခြားမိလဲရှာမှာလေ။သူကျမတို့ပါကပါလေ။ကျမတို့တခါမှကိုကိုရှုံးတယ်လို့မထင်ဘူး။ကျမတို့ညာကြီးအေးနေသွားတယ်။ကျမတို့ပါကပါမှာသူကစီးကန်းရှိတယ်။ပါတီဝင်၃ယောက်ရှိရင်ကလပ်ရှိပြန်ဖြစ်ပြတယ်။အဲရောက်တဲ့နေရာမှာရောက်တဲ့လူကထပ်ပြီးတော့ကျူးရတယ်။အဲတော်တယ်ရပြက်သွားခင်ဗျာတို့လိုရမှာ NLD ကိုတို့ဖြိုခွဲလာတာငဲနဲ့ပြက်တာပြိုမှမပြိုဘူး NLD ကိုယ်တိုင်ကအဲကိုယ့်အကူဖြိုဖြက်ပလိုက်မှာဟိုမဆလာကြီးပြက်တယ်ပေါ့ကိုယ့်အကူဖြက်ပလိုက်မှာလည်းပြူစရာရှိတယ်ညမို့ဆိုရင်တော့သူချက်ရှိနေမှာပဲNLD အနေဖြင့်ဥပဒေနဲ့ညီညွတ်ပါကနတ်ဆက်ကကျင်းပမဲ့ရွေးကောက်ပွဲကိုဝင်ပြိုင်လို့ရမှာဖြစ်ကြောင်းဝင်ပြိုင်ဖို့ကြိုးစားနေတာကိုတွေ့ရတယ်လို့မြို့တော်ညီညွတ်တော်ဒီမိုကရက်တစ်ပါတီ NUD ဥက္ကဋ္ဌဦးစိန်ဝင်းက CNN သတင်းဌာနကိုပြောပါတယ်။အဲအဲ့အရော NLD အနေနဲ့ကတော့သူကသူ့ရဲ့ပြင်းမှုကျူးလွန်တာတွေကတော့ဟုတ်လားမဟုတ်လားတော့တေချာအဝါပေါ့ကွာတေချာလေးလာဆန်းစစ်ပြီးတော့ခုတိတိတော့ NLD ကိုကျွန်တော်လိုက်တာရောက်နေ NLD ကိုအဝါအနေနဲ့ဟိုတရားဝင်ပါတီမဟုတ်ဘူးဆိုတော့ခုတိတိအမေမထွက်သေးဘူးပေါ့မထွက်သေးတဲ့အတွက်ငါတို့ကအဲ့ဒီပုံမှာလဲငါတို့ကဘာမှဟိုငါတို့တာဝန်ငါတို့ရဲ့ဟိုလိုရမယ့်ယာဓုတာဝန်မဟုတ်တဲ့အတွက်ငါတို့ဘာမှမပြောလို့သို့တော့ NLD ဝင်ပြိုင်ဖို့မပြိုင်မဟုတ်ဒီ NLD ရဲ့လှုပ်ရက်ဒီဥပဒေနဲ့ညီညွတ်ရင်ဝင်ပြိုင်လို့ရမှာပေါ့မညီညွတ်ဘူးဆိုရင်လည်းမညီညွတ်တဲ့အကြောင်းဖြစ်လာမှာပေါ့သို့တော်လည်းလက်ရှိချိန်နေမှာ NLD ကဝင်းပြိုင်မှုအလားအလာရှိလာဆိုစူးစမ်းနေတဲ့အရေးအယံကြီးတော့တွေ့ရတယ်ပေါ့လာမယ့်2023ခုနှစ်အောက်တိုဘာလအတွင်းအထွေထွေရွေးကောက်ပွဲကျင်းပပေးမှာဖြစ်ကြောင်းအနိုင်ရတဲ့နိုင်ငံရေးပါတီကိုနိုင်ငံတော်အာဏာလွှဲအပ်ပေးမှာဖြစ်တယ်လို့နတ်ဆက်ကဥက္ကဋ္ဌကပြောကြားထားပါတယ်မြို့တော်ညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကတော့နတ်ဆက်ကကျင်းပမဲ့ရွေးကောက်ပွဲကိုမပြတ်ပြတ်အောင်ဖြစ်မှာဖြစ်ကြောင်းရွေးကောက်ပွဲမဝင်ကြဖို့လည်းပြောကြားထားပါတယ်ငွေကြေးခွာရှာမှုတာစီဖို့အတွက်အင်ရှာမြေအကျိုးဆောင်လုပ်ငန်းတွေကိုမပုံတင်ထုတ်ပေးမယ်လို့အင်ရှာမြေဖွံ့ဖြိုးတိုးတက်ရေးတင်းထံကနေတည်ရပါတယ်။သတင်းပြည်စုံကိုကြည့်လိုက်အောင်ပါခင်ဗျာ။
နိုင်ငံတော်ကငွေကြေးကွာချမှုတွေကိုတားဆီးဖို့အတွက်ပြည်တွင်းကအင်ချင်မြေကျိုးဆောင်လုပ်ငန်းတွေအနေနဲ့မှတ်ပုံတင်ရမယ်လို့မြန်မာနိုင်ငံအင်ချင်မြေဖွံ့ဖြိုးတိုးတက်ရေးအသင်းထံကနေသိရပါဗျ။အဲ့ဒီမှတ်ပုံတင်ချေလုပ်ငန်းကိုဌာနဆိုင်ရာကတနိုင်ငံလုံးအတိုင်းအတာအနေနဲ့ဆောင်ရွက်နေတယ်လို့သိရပါဗျ။ငွေကြေးကွာချမှုတိုက်ဖျက်ရေးအတွက်အင်ချင်မြေအယောင်ဝယ်လောက်ရမှာငွေကြေးသိန်း1000အထက်အယောင်ဝယ်တွေကိုငွေကြေးဆိုင်ရာစုံစမ်းထုတ်လန်းရေးအဖွဲ့ကိုတည်င်းပေးဖို့ရမယ်လို့မြန်မာနိုင်ငံအင်ချင်မြေဖွံ့ဖြိုးတိုးတက်ရေးအသင်းကတာဝန်ရှိသူတို့က CNI တည်င်းဌာနကိုပြောပါဗျ။ဒီကရငွေကြေးကွာချမှုတိုက်ဖျက်ရေးအစိုးရရဲ့ကစေတုရဲ့ဦးဇနကအကြီးအကဲအရယ်လို့ကဝေကြီးကကမ္ဘာကြီးအတွက်ကိုသတင်းမှုရင်းမရှိတဲ့အတွက်သတင်းမှုကမဲဆိုတဲ့ဒေတာကိုခိုင်းကျွဲတာတခါအောင်တဲ့ကိုသတင်းမှုခိုင်းတာဒါကတော့သတင်းမှုကမလို့ညင်ကြတာပေါ့ဗျာ။ဘဘုံနဲ့လက်မှတ်မရှိပဲအင်ချင်မြေလုပ်ငန်းလောက်ကန်သူတွေကိုငွေကြေးခွာချမှုတိုက်ဖျက်ရေးဥပဒေအရအရေးယူဆောင်ရွက်တော့မှာဖြစ်ကြောင်းအင်ချင်မြေကျိုးဆောင်လုပ်ငန်းလောက်ကန်သူတွေကအသက်ဆိုင်ရာမြို့နယ်တွေမှာပတ်ပုံတင်ရမှာဖြစ်ကြောင်းငွေကြေးခွာချမှုဆိုင်ရာတင်တဲ့တွေကိုတက်ရောက်ပြီးမှပဲအင်ချင်မြေကျိုးဆောင်လုပ်ငန်းမှတ်ပုံတင်လက်မှတ်ကိုထုတ်ပေးမှာဖြစ်တယ်လို့သိရပါတယ်။ယခုဆောင်ရွက်လိုက်တဲ့အင်ချင်မြေကျိုးဆောင်လုပ်ငန်းမှတ်ပုံတင်လက်မှတ်ကအင်ချင်မြေလုပ်ငန်းရှင်တွေရခိုင်ကလေးကလိုလားနေတဲ့ခြေအနေတစ်ခုဖြစ်တယ်လို့ရနာဂီရီအင်ချင်မြေဝန်ဆောင်မှုလုပ်ငန်းက CEO ကိုစေရက CNI တရင်းနလာကိုပြောပါတယ်။အဲ့တော့ဒီနာဘယ်လိုလဲဒီနေ့လည်းလုံလိုက်နေတော့ကျွန်တော်ပြတာလိုက်တယ်ငါတို့ဒီနေ့လည်းတော့ကြားပါဘူးတို့ကဥပမာကျွန်တော်တို့က shop ပြတာကိုကြားပြီးတော့အဲ့တော့ဥပမာကျွန်တော်တို့ကလည်းတော့ခုပြည့်တယ်ဆိုကျွန်တော်တို့ကဒီမှာပြည့်တယ်ဆိုအဲ့ဒီနေ့ပြည့်တယ်ဆိုတော့ဘိုးတို့ရင်းမှာလေလို့တော့ပါလိမ့်မယ်အခုကောင်းတာတော့ဟုတ်တာဟိုသူစီကန်နဲ့ပေါင်းနေတဲ့အဲ့ကလိုရတဲ့ခါတော့ကိုကလည်းလူကြီးနဲ့ဟာလေတောက်ကူရရတယ်ကိုကလည်းအပြင်းနဲ့ဟာလေတောက်ကူရရတယ်ဒီမှာဟိုအကျိုးဆောင်ရင်တက္ကသကဒီဘက်ဒီရောင်းတဲ့ဘက်ဝဲဘက်တော့ဒီမှာရေဒီမှာဒီကရုပ်ကြီးမှုရှိရမယ်ဟုတ်လားဒီကျိုးဆောင်အဲ့ကတော့ဒီကျိုးဆောင်ကဘာမှမဖြစ်ပါဘူးနော်ဟုတ်လားဒါနဲ့ဝင်ဒီကပါလေကတော့ဒီ ethic နဲ့ခါကြီးရဲ့စတဲ့ဘောဟာလေးဘောပါလေးနဲ့မှာအဲ့ပါလေးမြန်မာနိုင်ငံမှာငွေကြေးခွာချမှုများစွာရှိနေကြောင်းအဲ့ဒီထဲမှာအင်ချင်မြေလုပ်ငန်းကငွေကြေးလည်ပတ်မှုအများဆုံးဖြစ်ကြောင်းခုလိုလှုံ့ဆော်တာကငွေကြေးခွာချမှုတိုက်ဖျက်ရေးနိလန့်တွေထဲကနေတစ်ခုဖြစ်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ်။ဒါပေမဲ့ငွေကြေးခွာချမှုနဲ့ပတ်သက်ပြီးသတင်းပို့မှုရှိမရှိကိုစောင့်ကြည့်ရမှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်ယခုချမှတ်လိုက်တဲ့မူဝါဒနဲ့ပတ်သက်ပြီးထိရောက်စွာလှုံ့ဆော်ခြင်းရှိမရှိကိုလည်းဆက်လက်စောင့်ကြည့်ရမှာဖြစ်တယ်လို့လုံခြုံရေးအရအမည်မဖော်လိုတဲ့စီးပွားရေးပညာရှင်တို့က CNI သတင်းဌာနကိုပြောပါတယ်။ဒါငွေကြေးခွာချမှုဒီလည်းနေအများကြီးရတယ်ဒီအပေါက်တွေအများကြီးရအပေါက်တော့ကိုပေးလိုက်တဲ့တဘောဆိုတော့ဘာမှမအဓိကတော့အဲ့ဒီအချမ်းကြီးဈေးဘက်ကဟောကြီးရောသူလည်းပန့်နေတယ်ဒီကကြီးရနောက်အထူးသဖြင့်ကတော့ဟောနေဖို့တဲ့အဲ့လိုမျိုးအမြတ်တင်ရောင်းဖို့ဒီကစားဖို့လုပ်တဲ့ဟာတွေရှိနေတော့အဲ့ဒီဟာတွေပေါ်မှာသူအခွန်လိုက်လို့မရဘူးအခွန်လိုက်လို့မရတော့အဲ့ဒါအဲ့ရရတဲ့အကျိုးအမြတ်တွေပါလေကဒါဒီမဲ့တဘောမျိုးဖြစ်နေပါဘော။ဆိုတော့အဲ့ဒီဟာတွေကိုသိချင်လို့တဏိတရန်နဲ့လုပ်တဲ့သဘောတော့ရှိပါပဲ။အဲဒါပေမဲ့အဲ့ဒီဟာလည်းဟွာပဲကြီးရဒီဘောက policy ပဲကြီးရတကယ်လက်တွေ့လိုက်လုပ်နိုင်လားမလုပ်နိုင်လားဆိုတော့တစ်ချက်ကြည့်ရမှာပေါ့။ဘာလို့လဲဆိုတော့ဒီအញ្ញံကြီးကျိုးဆောင်နေရတယ်သူကအကုန်လုံးဘယ်လိုလုပ်မလဲဆိုတော့အဲသူလုပ်တဲ့ policy ကတော့ကောင်းပါလေဒါပေမဲ့ဘလောက်ကြီးချီအောင်လုပ်နိုင်မယ်အဲ့ဒါတော့တစ်ချက်ကြည့်အောင်မြန်မာနိုင်ငံအင်ချမ်းမြေဖွံ့ဖြိုးတိုးတက်ရေးအသင်းကအာရှအင်ချမ်းမြေလုပ်ငန်းအသင်းမှာပါဝင်တဲ့အတွက်နိုင်ငံတကာအင်ချမ်းမြေအဖွဲ့အစည်းတွေနဲ့ချိတ်ဆက်ရှိထားတာကြောင့်အခုလိုတရားဝင်အင်ချမ်းမြေအကျိုးဆောင်လုပ်ငန်းမှတ်ပုံတင်လက်မှတ်ထုတ်ပေးတာကဈေးကွက်တွေပိုမိုကျပြတ်လာနိုင်စေတယ်လို့အင်ချမ်းမြေလုပ်ငန်းရှင်တွေကသုံးသပ်ပါတယ်ဆလဘီ CNI သတင်းဌာနရဲ့နိုင်ငံသားသတင်းတွေတင်ဆက်ပေးပါမယ်အမေရိကန်နဲ့တောင်ကိုရီးယားပူးတွဲစည်းရေးလက်ကျင့်မှုအပြည့်မှာပဲမြောက်ကိုရီးယားကတုံးကြည်ပြစ်လုခဲ့တဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာမြောက်ကိုရီးယားနိုင်ငံကတာတိုဘစ်ပယ်ရင်တုံးကြည်နှစ်ဆင့်ကိုဒီဇင်ဘာလ23ရက်နေ့အရှိတ်ဘက်ရေပိုင်းနဲ့အတွင်းလို့ပတ်ကတ်ခဲ့ကြောင်း AV သတင်းတွေဖော်ပြထားပါတယ်မြောက်ကိုရီးယားဘက်မှကျူးကျော်ရန်လက်ကျင့်မှုလို့ယူဆထားတဲ့အမေရိကန်တောင်ကိုရီးယားပူးတွဲလေတဲ့စည်းရေးလက်ကျင့်မှုစတင်ပြီးရပိုင်းချာမှာပဲယခုလိုလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်မြောက်ကိုရီးယားဆိုရဟာယခုနှစ်အတွင်းဒုံးကျည်ပစ်ကတ်စတောက်များစွာပြုလုပ်ခဲ့ပါတယ်။သူကနိုင်ငံရဲ့လက်လက်စွမ်းအင်ကိုမြင့်တင်ရန်အပြင်ပြည်ပများနဲ့ဆွေးနွေးညှိနှိုင်းရမှာအသာစီးရယူနိုင်ရန်ကြိုးပမ်းမှုတင်ရလို့ကျွမ်းကျင်သူများကရှုမြင်ထားပါတယ်။အဲဒီနောက်မြောက်ကိုရီးယားဟာနိုင်ငံတော်ပထမဦးဆုံးသောထောင်လိုင်းအကျိုးလို့လွှတ်တင်ရန်လိုအပ်နေတဲ့အရေးပါတဲ့စတောက်များအပြင်အမေရိကန်တို့ရောက်ရှိနိုင်တဲ့ပုံမရွေလျားနိုင်တဲ့တိုက်ချစ်ပစ်ပယ်ရင်ဒုံးကျည်စတောက်မှုတစ်ခုကိုပါလှုပ်ဆောင်နိုင်ခဲ့ကြောင်းမကြသေးခင်ကပြောခဲ့ပူပါတယ်။ဒီဇင်ဘာလ23ရက်နေ့ညနေ 4:32 မိနစ်မှာမြောက်ကိုရီးယားမှာဒုံးကျည်နှစ်ဆင့်ပစ်လုခဲ့တာကိုသတိပြုမိခဲ့ကြောင်းတောင်ကိုရီးယားစစ်ဘက်ကပြောခဲ့ပါတယ်။မြောက်ကိုရီးယားဘက်မှအနည်းဆုံးဒုံးကျည်နှစ်ဆင့်ပစ်လုခဲ့ကြောင်းလည်းဂျပန်ဘက်ကအသိပြုပေးခဲ့ပါတယ်။
တော့လက်ရှိအခြေအနေမြောက်ကိုရီးယားဘက်ကဘလိုမျိုးထုံးညင်အမျိုးအစားကိုပစ်လွှတ်ခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူး။တောင်ကိုရီးယားစစ်ပတ်ရဲ့အဆိုအရဒုံးကျည်များဟာ250ကီလိုမီတာနဲ့350ကီလိုမီတာအထိအသီးသီးပြန့်နှံ့ခဲ့ပြီးကိုရီးယားကျွမ်းဆန်တဲ့ဂျပန်နိုင်ငံကြားရေပြင်လို့ဆင်းသက်သွားတယ်လို့သိရပါတယ်။ဒုံးကျည်တစ်စင်းဟာကီလိုမီတာ300နေပါတိသွားခဲ့ကြောင်းဂျပန်ကာဝေးဌာနဒုဝန်ကြီးတိုရှိရိုအီနိုကပြောကြားခဲ့ပါတယ်။အဆိုပါဒုံးကျည်ပြန့်နှံ့ရမှာပုံမှန်မဟုတ်တဲ့အခြေအနေများရှိနိုင်ကြောင်းလည်းသူကပြောပါတယ်။အဆိုပါပြောစကားဟာမြောက်ကိုရီးယားရဲ့နေပညာမြင့်နျူကလ িয়ার တင်ဆောင်နိုင်တဲ့ KN-23 ဒုံးကျည်များကိုရည်ညွှန်းခြင်းဖြစ်နိုင်ပါတယ်။ယခုပစ်ခတ်မှုများဟာဆိုးဆိုးရွားရွားရန်စောင့်မှုဖြစ်ကြောင်းတောင်ကိုရီးယားစစ်တပ်ကပြောသလိုအပီပီဆိုင်ရာငြိမ်းချမ်းရေးကိုထိခိုက်စေနိုင်တယ်လို့ပြောပါတယ်။တောင်ကိုရီးယားအနေနဲ့ဖြစ်လာနိုင်တဲ့အန္တရာယ်များအတွက်အစင်နစ်ပြင်ဆင်ထားပြီးအမေရိကန်နဲ့ပူးပေါင်းကာမြောက်ကိုရီးယားရဲ့လှုပ်ရှားမှုများကိုအနီးကပ်စောင့်ကြည့်သွားမယ်လို့ပြောပါတယ်။လက်နက်များကိုထပ်ခါထပ်ခါစတင်ခြင်းဖြင့်မြောက်ကိုရီးယားဟာသင်းမောင်းများကိုတိတိတတ်တမြင့်တက်လာအောင်လှုပ်ဆောင်နေကြောင်းလည်းအီနိုကဆွဆွဲခဲ့ပါတယ်။ကုလသမဂ္ဂအစိုးရအရာရှိတဦးကိုဘာကီနာဖာဆိုအစိုးရကနိုင်ငံတွင်းကနေနင်ထုတ်လိုက်တဲ့ဆိုတဲ့တဲ့တင်ကိုလည်းကြီးလိုက်ရမှာခင်ဗျာ။ကုလသမဂ္ဂအစိုးရအရာရှိဘာဘရာမန်စီကိုနိုင်ငံတွင်းမှာချက်ချင်းထွက်သွားရန်ဘာကီနာဖာဆိုစစ်အစိုးရကဒီဇင်ဘာလ23ရက်နေ့တွင်နှင်ထုတ်ခဲ့ကြောင်းအယ်ဂျာဇီးရာသတင်းနဲ့ဖော်ပြထားပါတယ်။တို့တော့ယခုကဲတို့ဘာကြောင့်နှင်ထုတ်ခဲ့ရလဲဆိုတာကိုတော့အကြောင်းပြချက်မပေးထားကြောင်းသိရပါတယ်။နှင်ထုတ်ရတဲ့အကြောင်းရင်းကိုချက်ချင်းရှင်းပြခြင်းမရှိခဲ့တော့လေကုလသမဂ္ဂရဲ့ဌာနကိုယ်စားလှယ်ကိုနိုင်ငံအတွက်အလိုမရှိတဲ့လူတို့ခိုင်းတိုင်းသုံးလုံးခဲ့ပြီးတောက်ချာနေမှာတိုင်းပြည်မှာထွက်သွားရမယ်လို့အစိုးရပြောခွင့်ရပုဂ္ဂိုလ်ကပြောခဲ့ပါတယ်။ယခုဖြစ်ရတဲ့ပတ်သက်ပြီးကုလသမဂ္ဂရုံးချက်ကိုဆက်တွယ်မေးမြန်းခဲ့တော့လေချက်ချင်းတုံ့ပြန်ခဲ့ခြင်းမရှိပါဘူး။ဘာကီနာဖာဆိုနိုင်ငံဟာကမ္ဘာအစင်းရဆုံးနိုင်ငံများထဲမှတစ်ခုဖြစ်ပြီးအဲဂိုင်းနာနဲ့ IS ဖွဲ့လို့နဲ့ဆက်ဆက်နေတဲ့ပဋိပက္ခများဖြင့်ရင်ဆိုင်နေရပါတယ်။အဆိုပါပဋိပက္ခအတွင်းအရတားထောင်များစွာတည်ဆုံခဲ့ရသလိုဒေတာတွေအနှံ့များဆုံးပေါ်ပေါက်လာတဲ့လူသားချင်းစာနာမှုဆိုင်ရာပဋိပက္ခတစ်ခုကိုလည်းပေါ်ပေါက်လာစေခဲ့ပါတယ်။အဆိုပါအခြေအနေများကြောင့်လူနှစ်သန်းနီးပါးပေးလို့ရထွက်ပြေးနေရပြီးအများစုမှာကုလသမဂ္ဂမှစီစဉ်ပေးထားတဲ့ယာယီတန်းများမှနေထိုင်နေကြရပါတယ်။အကြမ်းဖက်အဖွဲ့များကြောင့်ဖြစ်တဲ့အကြမ်းဖက်မှုများဟာ9နှစ်တိုင်ကြာမြင့်ခဲ့ပြီးဖြစ်ပြီးနိုင်ငံရဲ့မြောက်ဘက်နဲ့အရှေ့ဘက်တို့မှာအ धिक ပေါ်ပေါက်လျက်ရှိပါတယ်။အကြမ်းဖက်မှုများကြောင့်အစိုးလိုက်ပြုံလိုက်ငတ်မှုမှုကိုဖြစ်စေပြီးအကူအညီပေးရေးအဖွဲ့အစည်းများဟာလည်းဝင်ရောက်နိုင်ရန်ခက်ခဲလျက်ရှိပါတယ်။ကုလသမဂ္ဂဟာနိုင်ငံတွင်းရှိငတ်မှုနေတဲ့ကလေးသင်ငယ်များအတွက်အစားအစာများထောက်ပံ့ခြင်းအပါအဝင်အရေးပါတဲ့ဝန်ဆောင်မှုလုပ်ငန်းများကိုစောင့်ရပေးလျက်ရှိပါတယ်။အစိုးရဘက်မှနှင်ထုတ်ခဲ့တဲ့မင်းစီဟာဖွံ့ဖြိုးဆဲနိုင်ငံများမှာလူတိုင်းချင်းစာနာမှုဆိုင်ရာဆောင်ရွက်ချက်များလုံဆောင်ခြင်းနဲ့ပတ်သက်ပြီးအတွေ့အကြုံများသူဖြစ်ကာသူမကိုပြီးခဲ့တဲ့နှစ်ကဘာကီနာဖာဆိုနိုင်ငံအတွက်တောင်းဝန်ပေးခဲ့ပါတယ်။တရုတ်နိုင်ငံမှာတရက်အတွင်းကိုဗစ်ကူးစက်ခံရသူ38တန်းထိချီလာနေပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။တရုတ်နိုင်ငံမှာတရက်အတွင်းကိုဗစ် -19 ရောဂါကူးစက်ခံရသူပေါင်း38တန်းနေပါရှိကြောင်းဘရွန်ဘတ်သတင်းတွင်ဖော်ပြထားပါတယ်။ဘောဒဝုနေမှာကျင်းပခဲ့တဲ့တရုတ်မျိုးသားကျန်းမာရေးကော်မရှင်အစည်းအဝေးမှတ်တမ်းများကိုခြေခံပြီးယခုကဲလို့ဖော်ပြခဲ့ခြင်းဖြစ်ပါတယ်။တောက်ကြနေတွင်ထုတ်ပြန်ခဲ့တဲ့သတင်းမှာတရုတ်လူဦးရေ18ရာခိုင်နှုန်းဖြစ်တဲ့လူ248တန်းဟာဒီဇင်ဘာလပထမရက်20အတွင်းဗိုင်းရပ်စ်ကူးစက်ခံခဲ့ရကြောင်းရေးသားထားပါတယ်။နိုင်ငံအနှံ့ကန့်ကွက်ဆန္ဒပြမှုများကြောင့်တရုတ်အစိုးရဟာသူတို့ရဲ့တင်းကျပ်တဲ့ COVID သားစီးရဲသတ်မှတ်ချက်များကိုဖြေလျှော့ပေးခဲ့ရပါတယ်။အဲ့ဒီတော့ဖြည့်လျှော့ပေးပြီးနောက်နိုင်ငံတွင်းဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်မှာတိတိတတ်တာမြင့်တက်လာတာကိုလည်းတွေ့ရပါတယ်။နိုင်ငံရဲ့ zero covid မူဝါဒမှာယောဂကူးစက်မှုအနည်းငယ်ရှိတာနဲ့ပင်မျိုးကြီးများပါဝင်မျိုးတစ်ခုလုံးကိုလုံးဝပိတ်ပစ်ခဲ့ပါတယ်။ထို့တော့လက်ရှိချိန်မှာတော့အထက်ပါကန့်တချက်အများစုကိုရှော့ပေါပေးခဲ့ပြီးဖြစ်ပါတယ်။ဒါပြင်တရုတ်နိုင်ငံဟာလူအစုလိုက်ပြုံလိုက်ကိုစစ်ဆေးခြင်းမူဝါဒကိုလည်းရပ်တန့်ခဲ့ပြီးနိုင်ငံတွင်းယောဂလက္ခဏာမပြဘဲ virus ကူးစက်ခံရတဲ့ဆိုခြင်းမျိုးလည်းမရှိတော့ပါဘူး။အဲ့ဒါကြောင့်ဆိုပါချင်းတွေများမှတဆင် virus ပိုးနဲ့လုံးဝမထိတွေ့ရသေးသူများမှယောဂကူးစက်ခြင်းမျိုးပေါ်ပေါက်လာခြင်းနဲ့ပြီးခဲ့တဲ့လက်အတန်ကြာကလေးကထိုးထားတဲ့ကာဝယ်ဆေးအားလေးတွေရောပါမှုဖြစ်လာနိုင်ခြင်းစရီတို့နဲ့ပတ်တက်နေပြီးစိုးရိမ်မှုများလည်းရှိလာပါတယ်။ဒါပြင်နိုင်ငံရဲ့ကျန်းမာရေးစနစ်ဟာအစိုးရရဲ့မျှော်လင့်မထားတဲ့မူဝါဒပြောင်းလဲမှုနဲ့ပတ်သက်ပြီးစနစ်တကျပြင်ဆင်ထားခြင်းမရှိတာကြောင့်ဆေးရုံများနဲ့ကျန်းမာရေးဌာနများဟာအဆိုပါချင်းတွေကိုထိန်းချုပ်ရန်ရုန်းကန်ရနိုင်ွယ်ရှိနေပါတယ်။ကျမရေးဆိုင်ရာအချက်အလက်များကောက်ယူတဲ့ကုမ္ပဏီတစ်ခုဖြစ်တဲ့ Air Fidelity ကလက်ရှိတရုတ်နိုင်ငံမှာနေစဉ်လူ 9,000 ခန့်ကိုဗစ်ကြောင့်တည်ဆုံနေပြီးအများဆုံးသက်သေနေပါနေစဉ်ရောဂါကိုကူးစက်ခံနေရကြောင်းခန့်မှန်းထားပါတယ်။ဒီခုတစ်ချိန် virus ပြန့်ပွားမှုမှာလူပေါင်းတစ်သက်တမ3တန်းမှ2သက်တမသက်တမ်းအထိတည်ဆုံနိုင်ကြောင်းကျွမ်းကျင်သူများကခန့်မှန်းထားကြောင်းလည်း Air Fidelity ကပြောပါတယ်။အဖန်အဒီကကြာတာလေးနေမှာအထပ်ပေါင်းတိုင်းထုတ်ပြန်ခဲ့ခြင်းဖြစ်ပြီးအဲဒီနေ့တရားထဲမှာပဲထုတ်ပြန်ခဲ့တဲ့အစိုးရရဲ့အချက်အလက်များမှာတော့ကူးစက်မှုရေတော့မှာ4,000အောက်တာရှိနေပြီးတနင်္ဂနွေလုံးမှာကိုဗစ်ကြောင့်လူသေဆုံးမှုလုံးဝမရှိဘူးလို့ဖော်ပြထားပါတယ်။
CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အခစားသတင်းကိုတင်ဆက်ပေးပါမယ်။ကဘာဖလားပြိုင်ပွဲပိုလူပွဲရဲ့အချိန်ပိုမှာမက်ဆီတွန်းယူခဲ့တဲ့ဂိုးကိုဝေဖာနေမှုတွေအပေါ်အဲ့ဒီပွဲကိုကင်နယ်ခဲ့တဲ့တိုင်လူကြီးကပြန်လည်တုံ့ပြန်ပြောဆိုလိုက်ပါတယ်။သတင်းပြည့်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။ကဘာဖလားပြိုင်ပွဲပိုလူပွဲရဲ့အချိန်ပိုမှာမက်ဆီတွန်းယူခဲ့တဲ့ဂိုးကိုခွင့်ပြုသင့်ဘူးလို့ပြောဆိုနေမှုအပေါ်အဲ့ဒီပွဲကိုကင်နယ်ခဲ့တဲ့ကွင်းလယ်တိုင်လူကြီးမက်ဆီနီယာကပြန်လည်တုံ့ပြန်သွားခဲ့ပါတယ်။မက်ဆီနီယာကဒီတက်ပုံကိုပြင်သစ်တွေကဘာလို့ဖော်ပြတာလဲ။ဘက်ဘီဂိုးသွင်းတဲ့အချိန်ကွင်းထဲမှာပြင်သစ်ဇာမ9ဦးဘလိုရီရှိနေလဲဆိုတာခင်ဗျားတို့မြင်နိုင်ပါပါလို့သူ့ရဲ့အိတ်ကတ်တွေကဖုံးမရှိတဲ့တက်ပုံကိုပြသခဲ့တာပါ။မက်ဆီအချိန်ပေါ်မှာဂိုးသွင်းယူနေတဲ့အချိန်အာဂျင်တီးနားသင်းရဲ့အရင်ဇာမနှုတ်ကကွင်းထဲကိုရောက်ရှိနေတာကြောင့်သွင်းကိုခွင့်မပြုသင့်ဘူးလို့ပြင်သစ်မီဒီယာတွေကဖော်ပြခဲ့တာဖြစ်ပါတယ်။ဒီလိုဝေဖန်နေတာနဲ့ပတ်သက်ပြီးပိုလန်လူမျိုးကွင်းနယ်တိုင်းလူကြီးကဘက်ဘီရဲ့သွင်းကိုပြန်ပြပြီးတုံ့ပြန်ခဲ့တာပါ။ဒီကိုကအချိန်ပေါ်မှာသုံးခုစီသေးဖြစ်စေမဲ့ပန်နရီကိုဘဘီကဂိုးပြစ်ပြောင်းလဲနိုင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကဒိုင်လိုကြီးရဲ့အဆုံးဖြတ်ချက်အမှားတွေကြောင့်အာဂျင်တီးနားနဲ့ပြင်သစ်အသင်းတို့ရဲ့ဘောလူကွဲကိုပြန်ကစားဖို့ပြင်သစ်ပရိသတ်နှစ်သိန်းကျော်ကလက်မှတ်ထိုးတောင်းဆိုထားတယ်လို့သတင်းတွေထွက်ပေါ်နေတာပါ။မာစီနီယာကပြင်သစ်ကဒိုင်လိုကြီးကကျွန်တော်စီစာရေးပြီးကင်တွေ့တာအလွန်ကောင်းတယ်လို့ပြောကြပါတယ်။ပရော်ဖက်ရှင်နယ်ဘောလုံးသမားအများပြားကလည်းဂိုးပြစ်တဲ့စာတွေပေးပို့ခဲ့ကြပါတယ်။ဘဘီကလည်းအလွန်ကောင်းမွန်တဲ့ဒိုင်လိုလို့ပြောခဲ့ပါတယ်။ဇာမားတွေပြောတာကအလွန်အရေးကြီးပါတယ်။ပြင်သစ်ကလည်းပွဲပြီးမှာကျွန်တော်တို့ကိုကျေးဇူးတင်ကြောင်းနဲ့ဒိုင်လူကြီးကိုကျေနပ်တယ်ဆိုပြီးပြောခဲ့ပါတယ်လို့ပြောခဲ့တာဖြစ်ပါတယ်။ဒီဘက်မှာအာဂျင်နာတင်ကပြင်သစ်တင်ကိုပယ်နယ်တီဆုံးဖြတ်ပါနိုင်ရပြီးကမ္ဘာ့ဗလားချန်ပီယံဆုကိုတတိယအကြိမ်မြောက်ဖြစ်ရယူနိုင်ခဲ့တာဖြစ်ပါတယ်။ The World Champions CNN တင်ဌာနရဲ့ဒီဇင်ဘာ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ချူအားပေးသူတွေအားလုံးရှင်လန်းရှမ်းမြေကြပါစေခင်ဗျာ။